long people are Pemaba, those are she, sugar, the video running. Kayi Dwaja sing, you are the other window, Mata, Amishida, Mima, the Udi, Mimi, in Naturago, Ekani, to Mima and Mari, Amishida, Nimatia, she. To Mari, the Yeshu, Chido, Yena, Kayu, Sagaro, Nata, Yeni, Mata, Muga, Love Dredging, Amuna, Seku Banji, Shilby, a town or two Chinkai, the King, Jama, Nimadi, Jama. They are the low Jersey Jama, Jama, get hard the Ayahu, Lilu. Lilu does a shit on the law to the Jamago, Puni a jump. I may not share mobile shop off, Yeshuga, Mada, then the Miazo, Muruna, so ye now shed chain, Kayai, Ludo Yakudi she, Marimuka, Gongo, Pogo, Yui, to a Pogo, a bed to Manu, Mayuya, who may not. Look about the time fashion, country paper, say, and I Sakaya, Metaroshi, look about it, shame. When you're not young or like you look about it, I think I could come down. Look now, Lunia neck, you look about Namal and Naiba. I shall know when of their contract that are eating with the South Chessid or Mumba. Credit of Jam and Bonham and a suit on second and jabber, harmless of their shame. Amen. General Usabe Mapabu Yijiba. America, you are General Romania, a young lady, she. A young lady, Matachu County, a young lady, like she double. Chendon Matador, Sure, Yango Yellow, young lady, she. Chendon Malay, Mabione, Yango Malay, Mabione, Malaysia, Yellow, Ginger, Domley, Bidoma, Atata, Piane, Mankan Body, the ship. Malaysia, Matador, Sure, Ludiga. America Yolama, young lad, we don't know. Again, young lad, what I don't want, but love ship young lad, what is so. He lived young lad, and Diavos, the pit water, and young ship. So, I'm also online pasta, young Paula, he from Malaysia, no one thought they going back in and could be a horny. At the Pemala, they go to get one yourself, check. And General Meta, you go the on night times or a ship, the North Carolina. Go to Malaysia and Ladoma. You have a 12 or movie or 12. No, movie or you are talking at the Chelo Muna. Ibu money there through Mayman at the Chelo, Yapche there, a Chelo Matau de Yes or a machine. I could again will Diola bit of young lama. No Kobato, knee or Nya or Paddy, but do not talk on the town of your chance of puppies or life from below. To let wing on. Don't you know? To go cheap, just say him again. Chinami, Army Pipi. To say, General, who I do make mouth that you care. Ibuma to make mouth the Dore. The Kalimwe Kansali, no? The Kalinoso, the Nelly who target the Dore. I'm a general. General, to make mouth, General, who I got that you care. I do ya to the make mouth check. But a man may man say there, to the make man, he can. You know, clean and lady, oh, beauty, the clean and no suit and label too. I look the planet, a low juice, Yamamadi, the dog with no kind of care. I tell him I'm not in top jump you then. Yachizu jump again, no, you season it to Janyare. I will let Tua, Adi Boa, Jandan de Boa Ki Udu, Job Chakere Kama, the dog will say Pidoma, Tosa, the Dine, Muyu Kera, the America Yala come to John Lene, John Lena Manake, at the end of him, the gate Amu at Hayane, then Tom GTL. No, Mura Sound Sia machine at Chamberry, and look what of wing on my neck, then Top County of Cherry. Hallelujah. And you John Lane Moody, together, Aosia. The Marawitu Kai second language and Rogile Kama, Generally, Luda, Julia Moody ha. The Nia, Young Street, the Tanga, Bailey, and Pia, Chancy of Kennedy. The Nia Mapia, Matin, the Nia Mati would be good of Piakin, General Gu, Juliasi of Chile, number of Joy. Hallelujah. Apiakin, General Chance Petan of Chile. The General Bahu, Usa baby of the ship, regarding a mouth. A chingo loopy of Alunia and Niama, General Usa Bay, Patama Usa Bay, Torogu, no, set up Malokam Sui. The Gago Piasi, Luerenia, Chepa.
ဒီနေ့မှာယေရှုခရစ်တော်ဘုရားကမာရိနဲ့မာသစီကိုရောက်လာတဲ့အခါမှာမာသကတော့ကြည့်ကြပဲယေရှုကအိမ်ထဲဝင်လာတယ်ဆိုတော့ဝမ်းသာတာပေါ့နော်အဲ့ဒီချိန်လုံးကယေရှုကိုသူတို့မြင်တာကတော့ဆရာလို့ပဲမြင်တာရာဘိုင်အေဘဲလူမျိုးတွေကရာဘိုင်ဆိုတာကတရားဟောဆရာနော်ရာဘိုင်ဖြစ်တယ်ဆိုတော့အဲကြူတာပေါ့ကျွန်တော်တို့မို့တော့ဆောင်းလေးလည်းရောက်တဲ့နေရာတိုင်းမှာဒီယုံကြည်သူတွေကအခမ်းကြတယ်လို့အကြီးကျယ်အခမ်းကြတယ်ဆိုတော့ဒီယေရှုကိုသူတို့အခမ်းတယ်မာသကစားစရာတောက်စရာတွေတိတ်ချပြင်ဆင်ပြီးတော့နေတဲ့ချိန်မှာမာရိကတော့ယေရှုရဲ့ခြေတော်ရင်းမှာကိုထိုင်ပြီးတော့မှယေရှုပါပြောမလဲဆိုတော့လည်းနားထောင်တယ်ယေရှုပြောသမျှစကားလုံးတွေကိုပဲသူကအာယုံစိုက်တယ်ဒီမာသလုပ်တဲ့အလုပ်ကိုသူကအာယုံထဲမှာမလားမရှိဘူးအဲ့မဲ့ယေရှုကဒီနေ့ကျမကိုပါပြောမလဲကျမအသက်တာအတွက်သူပါသွန်သင်လာမလဲဆိုတော့ကိုမာရိကအဲ့ဒါကိုပဲမျှော်လင့်နေတာဖြစ်တယ်အဲ့ဒီချိန်မှာမာသကပြောတယ်ဒီညီမကတော့တော်တော်ဆိုးတာပဲကိုတော့ပြောပါအောင်ကျမတယောက်တည်းကိုအလုပ်လုပ်နေတာကိုသူကဒီတိုင်းပဲကြည့်တယ်နော်အဲ့ဝမကြည့်ဘူးမိမတယောက်ဖြစ်ပြီးတော့အဲ့ဝမကြည့်ဘူးကျမအလုပ်လုပ်တာကိုသူမကူဘူးပေါ့လူရှူတောင်းကနေကြည့်တော့မှန်တယ်လေအဲ့ဒါမှန်တယ်နော်အဲ့တဲ့တယောက်လာရင်မိန်းကလေးပဲသူလှုပ်ရှားရှိတယ်လှုပ်ရမှာအဲ့မဲ့လေမာရိကအဲ့ဒါကိုစိတ်ဝင်စားယေရှုပြောလာမယ့်စကားကိုပဲစိတ်ဝင်စားယေရှုသွန်သင်မဲ့စကားကိုပဲစိတ်ဝင်စားယေရှုနဲ့ထိတ်တဲ့မျက်နှာချင်းဆိုင်မိတ္တာရဖွဲ့ရတာကိုပဲသူကပျော်မွေ့တယ်အဲ့တော့အဲ့ဒီကမှမာသကတော့သူကဒီ completed အဲ့ခါမှာယေရှုကပြောတယ်မာသသင်ဟာလေမမြဲတဲ့အရာတွေအတွက်အလုံးမရှုပ်ရမယ့်အရာတွေအတွက်မင်းကတော်တော်အလုံးရှုပ်တာပဲမာရိကတော့ဘယ်တော့မှမပြည့်စည်နိုင်တဲ့အရာကိုသူကတော့ရွေးချယ်သွားပြီတဲ့နော်မာရိမူကကောင်းသောအဖို့ကိုရွေးယူပြီးထိုအဖို့ကိုအပေသူမြမယူရနောက်ကဘတော်တမန်တရားကိုသူကရွေးချယ်ခရစ်တော်နဲ့မိတ္တာယပြုခြင်းကိုသူကပထမဆုံးဦးစားပေးတယ်နော်ဦးစားပေးခရစ်တော်ကိုမကြည်ညိုတာလည်းမဟုတ်ဘူးမခံချင်တာလည်းမဟုတ်ဘူးဒါပေမဲ့သူ့ရဲ့ပထမဦးဆုံးရှေ့တန်းတင်တာကတော့ခရစ်တော်ပြောလာမယ့်စကားကိုကြားချင်တယ်ခရစ်တော်နဲ့အတူစကားပြောချင်တယ်ဒါပဲသူ့ရဲ့အာရုံထဲမှာခြေတော်ညီကောင်တို့ကများဒီကနေ့မလုပ်တဲ့အမေရိကန်နိုင်ငံကျွန်တော်ရောက်လာတာအလုံးမလို့ရင်မစားရဘူးအလုံးမလို့ရင်မီးပေးစရာမရှိဘူးဆိုတာမှန်ပါတယ်တော်လည်းပဲအဲ့ဒီကျွန်တော်တို့ရဲ့ busy schedule ကြားမှာဖယားသခင်နဲ့မိတ္တာယပြုခြင်းကိုဥစားပေးသလားနှုတ်ပတ်တော်ကိုဥစားပေးသလားဆိုတာဒီကြည့်ပါနော်ခုနကညီကိုတယောက်ဒီရွှေလို့တဲ့ညီကိုတယောက်ပြောပါတယ်သူကအရှိဆုံးလုပ်လို့တယ်နော်ရွှေသမားတွေအားလုံးသိပါတယ်အလုပ်လုပ်ချိန်ကကန့်သက်ချက်မရှိဘူး8 hours လည်းမဟုတ်10 hours လည်းမဟုတ်ဘူးကိုယ်ပိုင်စံတော့ပို့ဆိုတာပေါ့နော်24 hour တော့မလုပ်ချင်ကြဘူးဆိုတော့ပတ်စံရနေတော့ဆက်လုပ်ချင်တယ်နော်အဲ့ဒီလောက်ရှည်လျားတဲ့အလုပ်ကိုလုပ်နေတဲ့အရာဘာအတွက်လဲဆိုတော့ကျွန်တော်တို့သမုတ်တရားဝန်တထွာအတွက်ဖြစ်တယ်အဲ့မဲ့အဲ့ဒါမလို့အပ်လို့ဆိုလို့အပ်ပါတယ်အဲ့ဒီအင်မတန်မှပြီးစီးတဲ့ကြားထဲမှာကျွန်တော်တို့ဘုရားသခင်နဲ့မိတ္တာယပြုခြင်းကိုလက်လူမရှုထားဖို့ရည်ကြီးပါတယ်ဘယ်တော့တည်းမှာကျွန်တော်တို့တရားဟောဆရာနည်းနည်းရှေ့ပြီးဆိုရင်အားလုံးကစိတ်ကအမျိုးမျိုးဖြစ်ပြီနော်ဒါပေမဲ့အလုပ်ထဲမှာတော့ပတ်စံရလေအချိန်ကတော့မေ့လေပဲမလောက်ကြာသွားတယ်လည်းမသိတော့ဘူးရောင်းအားကောင်းလို့ကတော့လာထားပဲเนาะဖြစ်နိုင်ဘူး monster တောက်ပြီးတော့မှမျက်လုံးကိုပြုတ်ပြဲပြီးတော့နေချင်ကြတာပဲဟုတ်ဘူးလားအဲ့မဲ့ကျန်းစာတင်တာနည်းနည်းကြာဆိုလူတွေကညင်ဝဲပြီအသိတော်ထဲမှာကျန်းစာတင်မှုပြောရင်ကိုတချို့ကမထောက်ခံဘူးဒီကနေ့ဖွံ့ဖြိုးတဲ့ဒီအမေရိကန်နိုင်ငံသင်းတော်တော်များများကတရားဟောချက်တွေကတူတူလေးတွေပဲဒါပေမဲ့ Bible study ကအချိန်တိုင်းလို့ Bible study တွေနဲ့တွားနေကြတယ်ဒါတော့မြန်မာအသင်းတော်တွေမှာ Bible study တွေကမရှိသလောက်ဖြစ်နေတယ်တမန်တရားသင်ယူခြင်းကမရှိသလောက်ဖြစ်နေ
The two are opposed online, my men are talking about so be Roma. Angaru, Pastor Telma, Siasando, Sia David La, Andrew Horadi, Siasole, online man. Iban Sani, they say, Yashira. The two are a Polu not on Biloma. The two are the Yawa, the Mute Yawa, the Mute Yawa, the Mute Yawa. Two are to Gong Movie of the Yatom Yatom, Emma Bay. So, Gong Munija. George and I can general, no about who some Peter. Hosea, no horror, Hosea, no horror, come like that, on Arale Comari, don't all have it. Who I pay out the king at the novel, but you're the lesser of quiet time, devotion, Payane could I make I up your chin. Personal relationship with God. Christianity is not a religion, but a relationship with God. Kriyan Suraga, Bada Ye Mahabu, Bada Yamahabu, Payane, General Kudai, Sasan Chip, Metaya, Puchin Chip. That's when the General Payane, General William J. Shibu and Red, Payane, Janobu, Babio, the Lesurabu, Ayin Uzo, Janza, Pamilo Shabu, Lore, Kura Janza, Pamilo Shabu. Siari Wingara, the company, Lodon, Gugurai, Nizi, Bowman regularly. Janza, Pa, Piloma, Piagan, the nature of Babio, Piana, Janobu, Baton, the Nomale, Sura, Imagine Papu. Another Nomani could Yama, Duale, Yama, Yamle, Ajan no tar, and then over Ketwa. Janza, Papa, to Mado. To make mal and then sewing like a comma, let's sewing at them. What Janza, Ajan, Pal, no middle. Yama do a little day. Manet Jala, my 8 or what Janza, Papa. Padre Palace, who query will be an beetle. Query, who are alive, I don't show it, fighting each other, fighting with Chan. Fighting with Mahabu, Janza, Kuran Kaya, Jano, Babio, the Lesser, Kanima. So the pigeon of Yan, Ting Bia, the Chua, who online came up. The Chua, Janza, who Jisan the download, G the download, Jisan Lube, through Jui Bidoma, Allah, Yard the Zen Lube. Who Tete Harry, who Jui Bidoma, Pitchen. So the General Janza would G the down, Yard the download, or Ludaga like people, Mahabu. General Paya, Janao, Bajon. Yagan, the Nippon Janao, Batun Dene. Ara was General Can you be on my? Any can you let a young lady question, Babu Chen? Janza, the old long Luyas, and Malobabu. Nazim Pade Jampa Lebu, Payala, General, little Tony B, Sura, can you be on? General attention to Abu and Dahichi. Any young lady who sapid. Payane made the higher poison, a joint one, Pit Chain, General Dread, Bay Yanema Lelu Mayade, Bana Pit. But the woman know you Lumiade Bana Pit. General Pasani Shale, the Chulabe, Pasani, Shigabare, America Malebe, no? Shijare, Domade, any Pasan John. Mapiasido, Pasan dollar million each general Shila, Ching Malebe, Mapiasido Abuga, Judy, no Cobato, attain low town nobody. No but machine, no. Pasan Miara, Piasivo Kubio Miaba. Sanoa. Bigger than Nika. Mamole General Gata Kayan, General Gawera, Chala, Magidi. So, Gana Sia, General Navani, up there in Tiger. The Zia again, Tiger, General Hiroshima, Yan, now the Zia the Happy and Tiger, any Niama, Vipian Tiger. Gana Sia, Sat Tiger, General Tiger. General Midazu Alu Zia, the English, sorry. General, the English need I pay out on the cartel. English service. Local service, Mera to nominate Unas and Bobby. So, I didn't saw you with Kata. So, they are trying. They just told me my body, Kata kind of say, I'm a common, no? I'm a Kata, Matana, America, insurance, insurance, Apple. I don't know. So, no power in there, General Nicomia, local Tenoriga. I the day with Chado, I want a second conja. I'm locally about 50. Abamship, alone, not all.
ကိုရန်ဒီကိုတရားကပြောတယ်မင်းတို့ကားနှစ်စီးရတယ်လို့ပြင်းပြထန်ထန်တိုက်တယ်ဆိုတော့အားဖြစ်တာခေချာစေခံပြဖို့လည်းလိုတယ်စေခံပြရမယ်ဒါ insurance ကျွန်တော် insurance အဲ့ဒါတွေအားလုံးဝယ်ထားပြီးသားပဲစေခံတွေပဲပြပါနားမလဲဘူးဆိုရင်ရှင်းနေလို့အားလိုက်ပါရှင်းနေရတယ်ပြီးတော့အားလုံးညွှန်ပေးမယ်ဆိုတော့ကျွန်တော်လည်းနားမလဲဘူးလေရောက်ခါစားကားဝယ်တာတော့မှ6လမပြည့်သေးဘူးဆိုတော့အဲ့ဒါနဲ့ကျွန်တော်ရှင်းနေကိုအားလိုက်ရှင်းတော့အပြီးတော့မှမင်းတို့ဒီဘယ်နေရာကိုစေခံသွားပါဒီအယိုးအစ်စ်တွေအများအားတတ်မှရိုက်ဖို့လိုတယ်စစ်ဆေးဖို့လိုတယ်ကလေးတွေအားလုံးစစ်ဆေးရမယ်အများအားပုံမှန်သွားပြီးတော့ဒီ chiropractic လို့ခေါ်တယ်เนาะဒီအယိုးအစ်စ်မြင့်ဒီကုသတဲ့စစ်ဆေးတဲ့နေရာတော့ပုံမှန်ပို့တယ်3လလောက်ကိုကျွန်တော်တို့ပုံမှန်သွားရတဲ့ appointment ကအဲ့လိုသွားပြီးတော့ဆုံးကြတော့ရှင်းနေရပြန်ခေါ်တယ်မင်းတို့အဲ့မှာရစရာရှိတယ်ဆိုဟာဘာရမှာလဲဆိုတော့ကျွန်တော်တို့ရောက်သွားတော့ insurance ကနေကားနှစ်စီးရတိုက်တဲ့အတွက်ကြောင့် insurance တစ်ခုကပြန်ပြီးတော့ခင်ဗျားတို့ကားပြင်ခါတော့ဒါကားပြင်တာတတ်ပေါ့လူအတွက်ကိုကြော်ကြီးပေးတယ်မင်းတို့စီခံသွားတဲ့ဟာတွေအားလုံးနှုတ်ပြီးတော့မင်းတို့အတွက်ကျန်တာ26,800ကျန်တယ်ဆိုတော့ဟာကျွန်တော်ကားဝယ်ထားတာ11,000နဲ့ဝယ်ထားတာ6လမပြည့်သေးဘူးဆိုတော့26,800ရတယ်ဆိုတော့အိုးရတယ်က6လမပြည့်ခင်ကားကိုအကုန်လုံး pay off လုပ်လိုက်ဆိုတော့ပြီးတော့ရှိသမျှအကျွေးတွေအကုန်ဆက်ရတယ်ကအဲ့လိုနည်းနဲ့လဲအမှုတော်ဆောင်တွေကို sponsor ပေးပါတယ်ဆိုတော့ပြောချင်တာအမေရိကရောက်ပြီးတော့စက်ရုံမှာတခါမှအလုပ်မလုပ်ဘူးအမှုတော်တင်းတော်စကြရတင်းတော်ကလက်ကျလေးနဲ့ရက်ကြည့်လာအဲ့ဒီနေ့မှာတော့တခါတည်းဒီတနေ့လုံးတခါတည်းသေလူနီးအောင်အလုပ်လုပ်တဲ့လူတွေလောက်အခါတရက်သေးနဲ့ကျွန်တော်ရသွားတာပေါ့နော်ဆိုပြောချင်တာပတ်စံနဲ့ရှိလာပြီဆိုရင်ကျွန်တော်လူရဲ့စိတ်ကကျွန်တော်ပြောင်းချင်တယ်မျိုးနဲ့ချင်ဒါကြောင့်မလို့ဒီကနေ့အဲ့ဒီစိတ်တွေကိုလောကီတရားပဲမလှည့်ဖို့အတွက်ဘာနဲ့ထိမ့်မလဲဆိုတော့နှုတ်ကပတ်တော်နဲ့ထိမ့်ရနှုတ်ကပတ်တော်နဲ့ထိမ့်ဖို့ရအတွက်နှုတ်ကပတ်တော်ကိုနေ့တိုင်းပုံမှန်ကျွန်တော်တို့အချိန်ယူပြီးတော့နှုတ်ကပတ်တော်ကိုဆင်ခြင်ဖို့လိုတယ်ဘုရားခင်နဲ့မိတ္တာရဖွဲ့ဖို့လိုတယ်ဘုရားကျွန်တော်ဘာသွန်တယ်လဲဆိုတာကျွန်တော်တို့ကိုယ်တိုင်ကလည်းဘုရားခင်ကိုတော့ကျွန်တော်ဒီလိုခက်ခဲရှိပါတယ်ဒီလိုမသိတာတွေရှိပါတယ်နားမလဲတာတွေရှိပါတယ်ကိုတော့ဖွင့်ပြပါကျွန်တော်ကခုနောက်ပိုင်းမှာနှုတ်ကပတ်တော်ဆင်ခြင်တဲ့ခါမှာဘုရားသခင်နဲ့ကျွန်တော်တို့ကဘုရားနဲ့လူသားအနေနဲ့ကျွန်တော်တို့ဆက်ဆံတော့တာမဟုတ်ဘူးခရစ်တော်ကိုရပြီးတဲ့နောက်မှာကျွန်တော်တို့ကတော့ဘုရားသခင်နဲ့လူသားအဖြစ်ကျွန်တော်တို့ဆက်ဆံတာမဟုတ်ဘဲနဲ့သားအဖအနေနဲ့ကျွန်တော်ဆက်ဆံတာဖြစ်တယ်ထိုသူကိုလက်ခံသမျှသောသူတည်းဟူသောကိုတော်ကိုယုံကြည်သောသူတို့အားဘုရားသခင်ရဲ့သားဖြစ်ရသောအခွင့်ကိုပေးတယ်ရှင်ကပြောကြခိုင်းတဲ့ငယ်စနစ်ဒါကျွန်တော်ရဲ့ပြောင်းလဲတဲ့ကျမ်းပိုင်ဖြစ်တယ်ဆိုတော့ဒါဆိုခရစ်တော်ကိုရပြီဆိုရင်ကျွန်တော်တို့ကသားဖြစ်တယ်ကျွန်မဟုတ်ဘူးသားနော်ရှင်ဘောလူကပြောတယ်သင်တို့ကကျွန်မဟုတ်တော့ဘူးတဲ့သားဖြစ်တယ်ဘုရားရဲ့သားဖြစ်တယ်ဆိုတော့ကျွန်တော်တို့သားဆိုရင်ဘုရားခင်ကအဖေပဲကောင်းကင်အဖဖြစ်တယ်ဆိုတော့သားအဖစကားပြောတယ်လို့ပဲပြောရမှာဖြစ်တယ်ဆိုတော့အကြီးကျယ်စကလုံးတွေလှအောင်ဖန်တီးပြီးတော့မှဘုရားကိုကျွန်တော်တို့ဟုတ်လားဒီဘယ်လိုနန်းတွင်းသုံးစကားတွေနဲ့ပြောစရာမလိုဘူးအဖေနဲ့သားဒီလိုပဲပေါ့ရိုးရိုးလေးနေတော့ဒုက္ခရောက်ရင်အဖေကျွန်တော်ဒုက္ခရောက်မှာပါကျွန်တော်ဘာလုပ်ရဘာလုပ်တဲ့လဲကျွန်တော်ဒုက္ခရောက်ပြီဆိုများတော့ဟုတ်ချက်ချင်းကျွန်တော်တူထောက်တယ်ကြားခင်ကျွန်တော်ကိုဘာတုံ့ပြန်ချင်တယ်လဲဆိုတော့နားလည်စီပါအဲ့ဒါအရေးကြီးတယ်နော်စီးပွားရေးတစ်ခုကိုအဆင်မပြေတော့ဘူးဆိုဘုရားခင်ကျွန်တော်မလုပ်ရမလဲဒီလုပ်ငန်းကိုရရမလားရှေ့ဆက်သွားရမလားဒါမှဘာကိုလုပ်စေချင်တယ်ကိုတော့ဖွင့်ပြပါလမ်းပြပါအင်းချမ်းဆောင်ဖွင့်ထားလိုက်နှုတ်ကပတ်တော်ကိုပါအဲ့ဒီနေ့ကျွန်တော် meditation လုပ်ရစာလနံပါတ်1ကျွန်တော်အားလုံးလုပ်ရပါတယ်ဒါတော့ပြတရားတော်၌မွေးနေညမပြစင်ချင်းအောက်မိတော်သူဟာမင်္ဂလာရှိတယ်ထို့သူသည်မျက်နှာမှာဆက်ရမိအချိန်တန်မှအသီးကိုတီး၍အရွက်မညှိုးနှွမ်းတတ်သောအပင်၌တွေ့ပြုလေသမျှတို့၌အောင်လိမ့်မည်နော်နှုတ်ကပတ်တော်၌မွေ့လျော်တဲ့သူကလည်းပြုလေသမျှမှာအောင်မြင်မယ်လို့ပြောတယ်ဟာလေလုယာပြုလေသမျှမှာအောင်မြင်မယ်ဘုရားခင်ကကျွန်တော်တို့ကိုအောင်မြင်တော်သူဖြစ်စေခြင်းအဲဒီအောင်မြင်တော်သူဖြစ်ဖို့ကဘာလို့လဲဆိုတော့နှုတ်ကပတ်တော်ဆင်ခြင်ခြင်းလို့တယ်
ဖယားနဲ့မိတ္တာရပြုခြင်းကိုရှေ့တန်းတင်ဖို့လိုတယ်မနေ့ထားတာဟောဆိုင်ပွင့်ကိုအရေးကြီးတယ်ဟိုဆိုပြီးတော့ကျွန်တော်တို့ကအဲ့ဒါနဲ့ပဲတနေ့တာဒီလိုပဲသွားနေမယ်ဆိုရင်ရဲမင်းပိုင်ကတော့ပြောသွားတယ်သူမြန်မာပြည်ပြန်သွားပြီးတော့အမေရိကမှာ live ဆိုတာမရှိဘူးတဲ့နော်သူ့အတွက်တော့ဖြစ်နေဖြစ်မှာပေါ့နော်တချို့လူတွေအတွက်တကယ်လည်းဖြစ်လည်းဖြစ်နိုင်တယ်အလုံးနဲ့အိမ်နော်တခြားဘာမှမရှိဘူးဆိုတော့အဲ့ဒီလူတွေအတွက်က live ဆိုတာမရှိဘဝဆိုတာမရှိဘူးဘာအတွက်အလုပ်လုပ်နေတယ်လဲဆိုတာတော့နားမလည်တဲ့အထီကိုအလုပ်လုပ်နေကြတယ်တချို့ကနော်အဲ့လိုအထီအလုပ်လုပ်နေကြတယ်ဆိုတော့ဒီကနေ့ကျွန်တော်တို့ကအဲ့လိုမဖြစ်ရနေ့တိုင်းမှာကျွန်တော်တို့မှာ live ပြအသက်တာရဲ့ရည်ရွယ်ချက်ဆိုတာအများကြီးရှိတယ်ကျွန်တော်ခရိယန်ယုံကြည်သူတိုင်းရဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ဖယားဘုန်းတော်ထင်ရှားစေဖို့လောကမှာဘုရားကျွန်တော်တို့အသက်ရှင်စေတာဘုရားဘုန်းတော်ထင်ရှားစေဖို့အတွက်ကဘုရားခင်နဲ့မိတ္တာရပြုပြီးတော့ဘုရားခင်အလိုတော်ပါလဲဆိုတာသိပြီးတော့မှအဲ့ဒီအလိုတော်ကိုဆောင်တဲ့အခါမှာဘုန်းတော်ထင်ရှားတာဖြစ်တယ်ဆိုတော့အဲ့ဒီအလိုတော်ကိုသိဖို့ကနှုတ်ကပတ်တော်သိဖို့လိုတယ်နှုတ်ကပတ်တော်ဖတ်ဖို့လိုတယ်ယောရှုမစာခိုင်းတဲ့ငယ်ခုနှစ်ရှိကိုကျွန်တော်ကြည့်တဲ့အခါကျွန်ပညာတိကျမ်းစာကိုစစ်နားထောင်ပြီးစစ်ကျင့်ဆောင်ပြီးအကြောင်းကျမ်းစာကိုမဖတ်မရွတ်ပဲမနေညမပြတ်စင်ချင်ဖတ်ရွတ်ရမယ်လို့ပြောထို့သောပြုလင်တဲ့အကျမ်းထမြောက်၍အောင်မြင်လိမ့်မယ်ဟာလေလုယာအာမင်ဆိုတော့ကျမ်းစာဖတ်ကြသလားရယုံကြည်သူတွေနှုတ်ကပတ်တော်ကိုဖတ်ကြအခုက digital ခေတ်ဖြစ်နေတော့ကျမ်းစာဘုရားကျောင်းမှာလည်းကျွန်တော်ကျမ်းစာကိုကန်ရလို့လည်းသိမတွေ့ရတော့နော်ကျမ်းစာကို hard copy ကအရေးကြီးတယ်ကျွန်တော်တို့မှုတော်ဆောင်နေဆိုရင်ဆရာဘုန်းတော်လေးကျမ်းစာအုပ်ကိုခင်ဗျားတို့အသစ်ကျမ်းစာကိုအသစ်ဆက်ဝယ်ပြီးတော့သွားလဲရင်သူလဲမှာမဟုတ်ကျွန်တော်တို့မှုတော်ဆောင်ရဲ့ကျမ်းစာအုပ်ကဟောင်းလေတန်ဖိုးကြီးလေပဲအဲ့ဒီဟောင်းနေတဲ့ကျမ်းစာကိုကျွန်တော်တို့ဒီလက်မျိုးတွေကအလို့ရတယ်နော်ဘယ်နေရာမှာပါကျမ်းပိုက်ရှိတယ်ဆိုတော့ဒီလက်မျိုးကအလို့ရတယ်အဲကြောင့်မလို့ဒီကျမ်းစာဟာစုပ်ပြတ်လေတွန့်လေတန်ဖိုးကြီးလေပဲတော့ digital မှာအဲ့လိုသွားသုံးလို့မရဆိုတော့ဒီ hard copy နဲ့ကျွန်တော်တို့ကျမ်းစာကိုဖတ်ခြင်းဟာအင်မတန်မှအရေးကြီးတယ်ဆိုတော့တချို့ကလည်းပဲကျမ်းစာအုပ်ဆိုရင်အသေးဆုံးပဲဝယ်တယ်နော်သေးလေးတွေဝယ်တယ်ပေါ့ပါဘုရားကျောင်းသွားရင်အသစ်ကလေးနဲ့တက်သွားတယ်ပြီးပြန်ယူသွားတဲ့နေရာမှာတင်ထားဆိုအဲ့ဒီကျမ်းစာကဘယ်တော့မှမဟောင်းတော့အသစ်နဲ့ကျမ်းစာအုပ်ကဟောင်းမှုကောင်းတယ်နော်တွန့်နေမှုကောင်းတယ်အခါမသိလဲပြဲဖို့လည်းကောင်းတယ်ဘာဆိုခဏဖတ်တော့ဒီလိုတနေရာလေးတွေမှာပြဲလည်းပြဲမှာအဲ့လိုဖြစ်လေတန်ဖိုးကြီးနေတာကျမ်းစာကိုဒီနေ့နှုတ်ကပတ်တော်ကိုဥစားပေးပြီးတော့ဘုရားခင်နဲ့မိတ္တာပြုခြင်းကိုဥစားပေးဖို့ကျွန်တော်နေမိမိရဲ့ညီကောင်မတွေကိုခွန်အားပေးခြင်းတိုက်တွန်းခြင်းကျွန်တော်မလေးရှားမှာနေတော့ပြောကြတာပဲငါအမေရိကရောက်နေကျွန်တော်ကတော့ဗာတက်တော့မလဲအင်္ဂလိပ်စကားလည်းမတတ်ဘူးဆိုတော့ကိုသားသမီးတွေအတွက်ပဲသွားချင်ပါလေတဲ့ပြောကြတာပဲကိုဆူစီသမားတွေတော့သိမှာပေါ့နော်တချို့ကလည်းပဲသတိထားတယ်လည်းထားမှာပေါ့သားသမီးတွေလည်းမသိတော့နော်အခုကျွန်တော်ဖလော်ရီဒါမှာကျွန်တော်မြို့သမီးဘက်ကမျိုးတွေဆိုကလေးတွေကသူတို့အကြီးနဲ့အကြီးကိုမာထားတယ်မင်းညီညီမတွေကိုကြည့်ထားတော့မနေ့မိုးမလင်းခင်သူတို့ထွက်သွားပြီကလေးတွေကမထားသေးဘူးလေနော်အကြီးဆိုတာလည်းပဲဟို10နှစ်17နှစ်လောက်ပဲရှိသေးတာသူအငယ်ကောင်လေးတွေကိုကြည့်လို့ကြောင်းသွားရင်ညနေပြန်လာတော့ကလေးတွေကလည်းပဲဟိုမှာနော်သူတို့ဟာလည်းသူတို့ဟိုကလေးတွေငြိမ်အောင်ဆိုပြီးတော့ tablet တွေအကုန်ဝယ်ပေးထားတယ်အဲ့ဒါနဲ့သူတို့ဟာလည်းသူတို့ဘလို့ရှုပ်ညကြိုက်အဲ့သူအမေဖေတွေကဒီလိုလည်းပဲဘလို့ရှုပ်ပြီးနောက်ဆုံးကြတော့ကလေးတွေကမိဘကိုလည်းမယူသေးတော့ဘူးဆိုကလေးတွေအတွက်လာတယ်လို့ပြောတဲ့ဒီရွယ်ချက်ကရောက်သွားပြီလေနော်အခုကျွန်တော်တို့မြန်မာလူမျိုးတွေထဲမှာ atheist ဖျားမဲ့ဝါဒီအယူဝါဒဝင်နေတဲ့ကလေးတွေအများကြီးရှိနေတယ်။ကျောင်းကဆရာမတွေသင်ပေးလို့ဖျားမဲ့ဝါဒီဝင်သွားတဲ့ကလေးတွေအများကြီးရှိတယ်။အဲ့ဒီကလေးတွေကိုကျွန်တော်တို့ဘာကြောင့်အဲ့ဒီအတွေးခေါ်ဝင်သွားတယ်လဲ။သူတို့ကြားပို့ပြီးတော့ကြားတဲ့စကားကအဲ့ဒီအကြောင်းဖြစ်လို့အဲ့ဒီအတွေးခေါ်ဝင်သွားတာပဲ။နှုတ်ကပတ်တော်ပို့ပြီးတော့ကြားခဲ့မယ်ဆိုရင်အဲ့ဒီ atheist အတွေးခေါ်ဝင်စရာအကြောင်းမရှိဘူး။ကျွန်တော်ကလေးတွေကိုကျွန်တော်အိမ်မှာအမြဲတမ်းညမအိတ်ခင်မှာကျမ်းပိုက်အမြဲတမ်းရွတ်ခိုင်းတယ်ကျမ်းစာဖတ်ခိုင်းတယ်ဆုတောင်းခိုင်းတယ်တူးချင်းကိုဆုတောင်းခိုင်းတယ်ပြီးရင်သူတို့ကိုမှားထားတာက
ကျောင်းမှာဖျားမရှိဘူးလို့ဆရာဆရာမတွေကပြောရင်ရှိတယ်လို့ထားပြောနော်သူတို့ကိုပြတ်တော်လားဘုရားရှိတယ်လို့ပြောမရှိဘူးလို့ပြောရင်သူတို့ကိုဘယ်တော့မှမခံနဲ့ဘုရားရှိတယ်လို့ပြောယေရှုခရစ်တော်ကငါတို့ကိုရွေးနှုတ်ခဲ့တယ်ဆိုတာတန်ငယ်ချင်းတွေကိုပြောပါဆိုပြီးတော့ကျွန်တော်မှာထားတယ်နော်ကျွန်တော်သားတတိယသားနိုင်လာတော့ပါပြောလဲဆိုတငယ်ချင်းကိုပြောတယ်ယေရှုကိုယုံပါလို့ကျွန်တော်တွားပြောတယ်သူကမယုံဘူးလို့ပြောတယ်ဟုတ်တယ်မယုံဘူးလို့ပြောတယ်မယုံဘူးပြောရင်ပြထပ်ပြောပါလို့ယုံမယုံသူ့ကိုပြောပြပြီးရင်မင်းတို့ဒီမှာငါတို့ဘုရားသခင်ရှိလို့အခုဒီနေရာရောက်လာအဖေကပညာမတတ်ဘူးစာမတတ်ဘူးပတ်စံမရှိဘူးအမေရိကရောက်လာတာဘုရားခင်ကျေးဇူးတော်ကြောင့်ဖြစ်တယ်တကယ်ရှုခရတော်ငါတို့ကိုရွေးနှုတ်ခဲ့တဲ့အရှင်ဖြစ်တယ်ဘုရားခင်ငါတို့ကိုကြည်ရှိဆောင်ပါဒါကြောင့်မလို့ဘုရားမရှိဘူးဆိုတဲ့ပြောတဲ့လူတွေကလူလိမ့်နေပဲအဲ့ဒါကိုကောင်းကင်မှာမြင်မြင်မှတ်ထားနှလုံးသားထဲမှာအမြဲတမ်းဆွဲလာတာဆိုတော့အဓိကတော့ဒီပစတ်နဲ့ဒီတိုင်းပဲပြောတာပဲနှုတ်ကပတ်တော်နဲ့သူတို့ကိုအလွတ်ချက်ခိုင်းတာနော်စာလ23ကပောင်းကြခိုင်း1ငွေ1စာလ23စာလ50ယော36ကျမ်းပိုက်တွေအများကြီးပဲသူတို့ကိုအလွတ်ချက်ခိုင်းအားလုံးသူတို့အလွတ်ရထားတော့အဲ့ဒီအလွတ်ရထားတဲ့ကျမ်းပိုက်ကသူတို့နှလုံးသားထဲမှာရှိတယ်အဲ့ဒီနှုတ်ကပတ်တော်ကသူတို့ကိုထိန်းတယ်ဟာလေလုယာအဲ့တော့သင်ရဲ့သားသမီးတွေစီမှာအင်္ဂလိပ်ဟောဖို့ဆရာတွေကိုမဆောင်နဲ့မိဘတွေကိုယ်တိုင်အရင်ဝင်လာဖို့လိုတယ်မိဘတွေကပထမအဆုံး missionary ပဲမိသားစုအတွက်အဲ့တော့ဒီမိဘတွေကိုကျွန်တော်တို့နှုတ်ကပတ်တော်သင်ပေးနိုင်ဖို့ရန်အတွက်ကိုယ်တိုင်ကနှုတ်ကပတ်တော်ရှိဖို့sorry သားသမီးတွေကိုနှုတ်ကပတ်တော် lesson တမ်းဖို့အတွက်ကိုယ်တိုင်နှုတ်ကပတ်တော်ရှိဖို့ဦးစားပေးပညာရေးနော်ခင်ဗျားတို့ Texas ပြည်နယ်ကတော့ပြောတာပဲ Texas ကပညာရေးအကောင်းဆုံးဟုတ်လား scholarship အကောင်းဆုံးရတယ်ပညာရေးမှာအမြင့်ဆုံးပဲစသည်အဖြစ်Florida လည်းသူပြောတာပဲ Florida လောက်ကောင်းတာမရှိဘူးတဲ့New York ကလည်းပြောတာပဲငါတို့ကမြို့တော်ဆိုပြီးတော့ကဘာမှာ New York ဆိုတာနာမည်ကြီးပဲတဲ့ဒီ Maryland ကလည်းကျွန်တော်သွားတယ် Maryland ကလူတွေကကျွန်တော်တို့ဖက်ဆိုရင်အရာထင်သေးလားMaryland ဆိုတာတကယ်တထေးတွေကျောင်းလာတက်တဲ့နေရာဆိုပြီးတော့မှလည်းသူတို့ကတော့တက်နိုင်တာမဟုတ်ဘူးသူတို့တော့ခြေလာနေတာအဲ့လိုပဲပြောနေကြတာအဲ့တကယ်တမ်းကျတော့ကိုယ်သားသမီးတွေကိုနှုတ်ကပတ်တော်နဲ့ထိန်းချောင်းနိုင်မလားဆိုတော့မထိန်းချောင်းနိုင်ဆရာခေချိုင်းလာတော့ကျွန်တော်ပြောတယ်ဆရာလေးကြီးမင်းတို့အမေရိကကလေးတွေနားမလည်နိုင်ဘူးလေမင်းတို့တင်းနဲ့ထိန်းပါအောင်လေငါတရားဟောတဲ့အချိန်မှာကောင်းပေါ်တွေလည်းတက်ကုန်ပြီးတယ်ပေါင်ကြားတွေလည်းဝင်ကုန်ပြီးအဲ့ဒါမင်းတို့ဘယ်လိုထိန်းတာလဲဆိုပြီးတော့ဟုတ်လဲဟုတ်တာပဲကျွန်တော်အလန်တာမှာဆိုရင်ဇိုလူမျိုးတစ်မျိုးနဲ့1300ရှိတယ်ချင်းလူမျိုးက9000ကျော်ရှိတယ်မြန်မာလူမျိုးက1000ခွဲကျော်လောက်ရှိတယ်ဆိုတော့ကျွန်တော်တို့ဇိုတွေကကျွန်တော်မိမအမျိုးတွေဆိုတော့ကျွန်တော်ပို့ပြီးတော့ဆက်ဆံနေဆိုဟာတချို့ဆိုမြောက်ဟိုကျွန်တော်တကယ်ချင်းတယောက်ပြောဖို့တလို့မြောက်မူလေအော့အန်သိဆိုတော့လေမြောက်တောင်မှခေါင်းမူလုံးလုံးအပ်ပြီးတော့သိတယ်တဲ့သူဆောက်တယ်အဲ့လောက်ဆင်ဖြစ်အားကြီးလို့ဖြစ်တယ်လူဖြူတွေကိုရီးယားတွေကလေးတွေဖျားကြောင်တက်တဲ့ကလေးတွေကိုသူတို့နားမှာထိုင်ခိုင်းတယ်နေမလုပ်ဘူးနော်တုံမလုပ်သေးသူလည်းကလေးပဲကိုယ်ကလေးလည်းကလေးပဲဘာလို့ကွာလဲကျွန်တော်တို့ထိန်းတဲ့ပုံစံမတူလို့ပေါ့ကျွန်တော်တို့ရဲ့ထိန်းတာဘာလဲဆိုနှုတ်ကပတ်တော်နဲ့ထိန်းရမယ်တမန်ကျမ်းစာနဲ့ကျွန်တော်တို့ထိန်းရမယ်တွန်းတင်တတ်ဖို့လည်းလိုတာပေါ့တချို့ကလည်းပဲအမေရိကတွေဘာတွေကနားမလည်ဘူးရဲတွေလည်းမကြောက်ဆိုတော့ပြင်းတာတွေ့တဲ့ကတုံနဲ့ကောက်ရိုက်တော့သူထောင်ကြတာအဲ့လိုကြီးလည်းမရဘူးအမေရိကမှာအမေရိကရောက်လာရင်အမေရိကန်ပုံစံနဲ့ကျွန်တော်အတိအကတော့ကျွန်တော်တို့ American system လို့ Asia system လို့ယဉ်ကျေးမှုလို့ဆိုတာထက်နှုတ်ကပတ်တော်နဲ့ထိန်းရင်အလွယ်ဆုံးပဲ။ငယ်ငယ်ကလေးကကျွန်တော်နှုတ်ကပတ်တော်နဲ့ထိန်းသွားဖို့အရင်ရည်ကြည့်တယ်။ခြေတော်ညီကောင်မများဒီကနေ့ကျွန်တော်ပြောချင်တယ်။ဘုရားပေါင်းတော်ထင်ရှားစေတဲ့အသက်တာနဲ့ကျွန်တော်သက်ရှင်ဖို့အတွက်ဘုရားဝိညာဉ်မွေးလျော်ခြင်းဘုရားခင်ကိုဥစားပေးသောအသက်တာသက်ရှင်ဖို့လိုတယ်။
နောက်ဆုံးအနေနဲ့ကျွန်တော်တို့ဒီအဖြစ်ပြက်လေးတစ်ခုကိုပြန်ပြီးတော့ဝင်ငါချင်းမနေ့ညလည်းကျွန်တော် Dallas မှာဝင်ငါခဲ့ရရတယ်ဓမ္မရာဇဝင်စတုထစာဆောင်ခန်းကြီး9ထဲမှာဣသေလကလေးမလေးတယောက်ရဲ့အသက်တာအကြောင်းကိုကျွန်တော်ဝင်ငါချင်းအဲ့ဒါဆိုကျွန်တော်ကလေးအကြောင်းကိုပြောတဲ့အခါမှာဒါနှုတ်ကပတ်တော်နဲ့ဆက်ဆက်တဲ့အရာကိုကျွန်တော်ပြန်ပြီးတော့ပြောချင်တယ်ရှုရီတိုင်းဒီရှုရီရှင်ဘီလက်အောက်မှာဒီစစ်ဘိုလ်ချုပ်ကြီးနေမှာဟုတ်ချုပ်တဲ့ကာလအစ္စရေးနဲ့ဒီဆီးရီးယားအခုဆီးရီးယားနိုင်ငံပေါ့နော်သူတို့ရှုရီတိုင်းပြည်သူတို့စစ်ဖြစ်ပြီးတော့မှာရှုရီတိုင်းပြည်ကနေပြီးတော့သူတို့စီအစ္စရေးလူမျိုးတွေကိုဖမ်းပန်းသွားတယ်စစ်တုံးပန်းဖြစ်ဖမ်းသွားတာရှိတယ်အဲ့ဒီထဲမှာအစ္စရေးကလေးမလေးတယောက်ကိုသူတို့ဖမ်းသွားတယ်ပါသွားတယ်ပေါ့အဲ့ကလေးမလေးကဘယ်မှာနေလဲဆိုတော့ပိုချုပ်နေမရဲ့အိမ်မှာပိုချုပ်ကြော်ရဲ့အိမ်ပေါ်မလေးအဖြစ်သူတို့ကထားတာဖြစ်တယ်ဒါပေမဲ့ပိုချုပ်နေမကသူကပိုချုပ်ကြီးဆီးရီးယားနိုင်ငံမှာတကယ်အောင်မြင်ကြော်ကြတဲ့စစ်ရေးစစ်ရာကျွမ်းကျင်တဲ့အောင်မြင်ကြော်ကြတဲ့စစ်ဘိုလ်ချုပ်ကြီးတယောက်ဖြစ်ကျွန်တော်တို့မြန်မာနိုင်ငံရဲ့မင်းအောင်လှိုင်လို့ပေါ့နော်ဆိုတော့အင်မတန်ကျွမ်းကျင်တဲ့စစ်ဘိုလ်ချုပ်ကြီးဖြစ်တဲ့အခါနာမည်ကြော်ကြားတာပေါ့သို့တော်လည်းပဲသူ့ရဲ့နဖူးမှာနူနာဆွဲနေတယ်သူ့နဖူးမှာနူနာဆွဲနေတဲ့အတွက်ကြောင့်မလို့သူဟာဘလောက်ပဲအောင်မြင်ကြော်ကြားနေတဲ့သူဖြစ်နေပါစေနဖူးမှာနူနာဆွဲတဲ့အတွက်ကြောင့်မလို့လူတိုးမတိုးနိုင်အင်မတန်အရှက်ကွဲရတယ်လူကြီးဖြစ်ပေမဲ့နော်မျက်နှာမပြရဲရတဲ့အခြေအနေပေါ့အရန်ကိုဒုက္ခငွေကြီးပြည့်စုံတယ်ဂုံပကာဒနာပြည့်စုံတယ်ယာရုယာခံကြီးမြင့်သို့တော်လဲအင်မတန်ရွှင်ရှာစရာကောင်းတဲ့နူနာယောဂဆွဲတဲ့အခါသူဟာအင်မတန်စိတ်ပြည့်ပြီးတော့နေအဲ့ဒီချိန်မှာဒီကလေးမလေးကပြောတယ်ဟေဘဲကလေးမလေးကပြောတယ်သူ့သခင်မကိုပြောတယ်သခင်မကျမရဲ့သခင်နူနာယောဂပြောင်းမယ်နီလန်ကျမသိတယ်နော်ကျမတို့ဣသရေလတိုင်းပြည်ကိုတွားပြီးတော့မှာကျမတို့ဒီဖျားလူရှိတဲ့နေရာကိုတွားပြီးတော့အေလိရှဲစီကိုတွားပြီးတော့မှသူဖျားလူနဲ့တွေ့မယ်ဆိုရင်သူ့ရဲ့နူနာပြောင်းမယ်တဲ့အဲ့ဒါနဲ့သူသခင်မကလည်းဒီစစ်ဘိုလ်ချုပ်ကြီးနေမှန်ကိုပြန်ပြောတယ်ဘိုလ်ချုပ်နေမှန်ကဘာဖြစ်ယောဂပြောင်းမယ်ဆိုရင်တွားမယ်အဲ့ဒါတော့ဣသရေလနဲ့သူတို့မတည့်ဘူးလေနော်သို့တော်လည်းပဲဘာဖြစ်ဒီစစ်ဘိုလ်ချုပ်ကြီးတယောက်ဆိုတာဒါနိုင်ငံတနိုင်ငံနဲ့ဆက်ဆံရေးတန်တမာဆက်ဆံရေးအရာသူဒီတိုင်းပြည်ကိုအုပ်ချုပ်တဲ့ဘုရင်အချင်းချင်းကနေနိုင်ပြီးတော့သူတွားလို့ရတယ်အဲ့ဒီချိန်ကမှရှင်မင်းစီကိုတွားပြီးတော့ဖွင့်တောင်းတယ်ရှင်မင်းကြီးကျွန်တော်ရဲ့အင်မတန်မှရွှင်ရှားစရာကောင်းတဲ့ဒီနူနာယောဂကြောက်မဲ့နီလာတစ်ခုတော့တွေ့ထားတယ်အဲ့ဒီနီလာအစ္စရေးတိုင်းပြည်မှာဘုရားလူနဲ့တွားတွေ့ရင်ကြောက်မယ်လို့တရင်ရတဲ့အတွက်ကြောင့်ကျွန်တော်ကိုစာရေးပေးပါဣသေလရှင်မင်းစီကိုစာရေးပေးပါဆိုတော့ဒီဆီးရီးယားစင်ဘီကလည်းစာရေးပေးတယ်စာရေးပေးတာလည်းသူကဣသေလရှင်ဘီခင်ဗျာကျွန်ုပ်ရဲ့စစ်ဘိုလ်ချုပ်ကြီးနေမန်ကိုသူ့ရဲ့နဘူးပေါ်မှာရှိတဲ့ဒီနူနာယောဂါကိုပျောက်စေဖို့အတွက်ငါစေလွတ်လိုက်ပါတယ်ဆိုပြီးတော့မှစာရေးတယ်အဲ့ကမှဣသေလရှင်ဘီကအဲ့ဒီစာကိုဖတ်ပြီးတော့အတော်ကိုစိတ်ပြက်ဒီဆီးရီးယားစင်ဘီကငါ့ကိုတက်တက်မဲ့ရန်ရှာတာပဲတဲ့ငါကနူနာယောဂပျောက်ခိုင်းရအောင်ဖျားမဟုတ်ဘူးဆိုပြီးတော့မှသူကတော်တော်စိတ်တူတယ်ဒေါသဖြစ်ဒါပေမဲ့အဲ့ဒီချိန်မှာသူ့လူတွေကပြောတယ်မဟုတ်ဘူးအရှင်မင်းကြီးငါတို့စီမှာဖျားလူရှိတယ်အေလိရှဲရှိတယ်အေလိရှဲစီကိုလွတ်လိုက်ပါဆိုတော့အေလိရှဲစီကိုသူတို့လွတ်လိုက်အေလိရှဲစီရောက်သွားတဲ့အခါအေလိရှဲရဲ့အိမ်ရှိမှာစစ်ဘိုလ်ချုပ်ကြီးနေမှန်ကရောက်လာတယ်သူတပည့်တွေနဲ့အေလိရှဲရဲ့တပည့်လေးဂေဟာဇီကထွက်လာပြီးတော့လာကြည့်ဘယ်သူလဲဘယ်ရလဲဆီးရီးယားနိုင်ငံကစစ်ဘိုလ်ချုပ်ကြီးနေမှန်ပါဟုတ်ကဲ့အထက်အိမ်ထဲပြန်ဝင်သွားတယ်အေလိရှဲကိုပြန်သွားပြောအေလိရှဲကထွက်ကိုမလာဘူးသူကအိမ်ထဲကနေပြောလိုက်တယ်အောင်လေးကိုမင်းစစ်ဘိုလ်ချုပ်ပြန်သွားပြောလိုက်ယော်ဒန်မြစ်ထဲမှာခொနကြီးရေချိုးပျောက်တယ်အဲ့ဒီဂေဟာဇီကပြန်လာပြီးတော့ပြောတယ်ဘိုလ်ချုပ်ကြီးဘုရားလူကပြောတယ်ယော်ဒန်မြစ်ထဲမှာခொနကြီးရေချိုးရင်ပျောက်တယ်လို့ပြောတယ်ဒီစစ်ဘိုလ်ချုပ်ကြီးအရှက်စိတ်တူတာပေါ့နော်နိုင်ငံတနိုင်ငံလုံးရဲ့စစ်ဦးစီးချုပ်ကြီးလာတာကိုဒီလိုဆက်ဆံနေဆိုတော့ဘယ်သူကချိုင်မလဲသူပြောတယ်စစ်ဘိုလ်ချုပ်ကြီးဟာဒီဖယားလူဆိုတဲ့ကောင်ကဘယ်လိုလဲင
ngã xếp bộ châu đi ao lông in tu in xe ao đầu ngã nhỏ lên thà là ngã có một lết đi bây giờ mà phải ăn cái tu nụ này có gặp cho xếp à chỉ giờ suy đau bên mẹ lông ngã nhỏ lên thà là à khu giờ rồi ngã mà yêu mà tìm chưa à tất tất mẹ đã mà yêu thì là bé suy mà béo lên mà bám chịu cái mẹ đi lúc công sản này mà lúc này mua mấy nó Jordan miếng gặp lót tay xé luôn đấy, ngài lúc Syria mà miếng đi Jordan miếng thế chỉ là âm nhai về đấy, Jordan miếng thế tay xé là âm nhai về, cái sao anh mà Syria mà đấy số bây giờ, sai tụ bây giờ biến hóa, anh đã phá lồng thì biến lan toa đấy rồi, cho nên mất đi, và tôi tập về để gặp vô đấy, không chú ý mà lâu mà đấy, bây giờ lúc khai nào cái này lâu khai nào mà họ bảo Jordan miếng thế xem bây giờ yêu chú lúc khai nào vậy ấy chỉ là nụ nào đó mà cho mà họ muốn làm, tiền lệ ảo, tiền toa ảo, sao nào xong mà đó, cô cháu bảo đấy, anh nụ nào đó mà cho tiền luôn, tiền lệ làm rồi, giờ làm như thế mà con này gì chú đấy cả mà, tôi nụ nào đó mà cho làm mà cả, tôi mới khá ra rồi ngoài nhà thà đấy, tại nụ totally, tại tất cả luôn tại trong này toa đấy, hallelujah, bây giờ thì cái tệ, thằng xem pin này. Ấy cái mà bố chú này mà ngã bảo cho nó sửa đi ít thì là này ngã lấy cái chán này mà attention thao ra thì mà sĩ phụ rồi mà đi qua đi hallelujah ấy là phải học bông nó thiên sản bé này sao lại rồi cái lấy mà này sao ấy cái lấy mà này bà cháu đi gặp cho này bà cái sao để lúc gặp cho informa để học cho này sao bắt đầu dùng này đó chứ nào nóဒါပေမဲ့ तू ကနှုတ်ကပတ်တော်အပေါ်မှာတရားရာခိုင်နှုန်းယုံကြည်တယ်လို့တရားရာခိုင်နှုန်းအာမခံတယ်ငါတို့ဖယားလူစီကိုတွားရင်နူနာယောဂါမကဘူးသေတဲ့သူတော်ပြန်ရှင်မယ်ဖယားသခင်ကတတ်နိုင်တယ်ဆိုတော့ तू ယုံကြည်စိတ်ချတယ်သူများနိုင်ငံမှာကြုံဘဝနဲ့နေရပေမဲ့ तू မိဘတွေတွင်တင်ထားတဲ့နှုတ်ကပတ်တော်ကိုတည်ဆောင်ပြီးတော့ तू အသက်ရှင်တဲ့အတွက်ကြောင့်အဲ့ဒီနှုတ်ကပတ်တော်အတိုင်း तू ကယုံကြည်တဲ့အတွက်ကြောင့်ဖယားဘုန်းတော်ထင်ရှားတယ်Hallelujah. Amen. ကျွန်တော်ရဲ့သားသမီးတွေအကြောင်းမှာဖျားမဲ့ဝါဒီတွေကြားမှာရောက်နေပြီမဲ့လေကျွန်တော်တို့သားသမီးတွေအားဖြင့်ကျောင်းထဲမှာဘုရားဘုန်းတော်ထင်ရှားဖို့ဘုရားခင်လို့ရှိတယ်။အလုတ်ထဲမှာဘုရားဘုန်းတော်ထင်ရှားဖို့ဘုရားလို့ရှိတယ်။အဲ့ဒါဆိုရင်ဘာလို့လဲကျွန်တော်တို့နှုတ်ကပတ်တော်ဥစားပေးဖို့လို့တမန်တရားကိုဥစားပေးဖို့လို့ဥစားပေးမှာမှာလို့ဘာသာပဲရှာဒေါ်လာပဲရှာနေမရှာရဘူးမဟုတ်ပါဘူးဒေါ်လာပထမမဖြစ်ရဘူးကျွန်တော်တို့နှုတ်ကပတ်တော်ကျွန်တော်တို့တက်တာထဲမှာပထမဥစားပေးဖြစ်ဖို့လို့ဖယားနဲ့မေတ္တာရပြုခြင်းကိုဥစားပေးဖြစ်ဖို့လို့ဖယားနဲ့မေတ္တာရပြုပါရှူစီပဲလို့စိတ်ရောမှာပဲလို့ဘာလို့ပဲလို့မနဲ့ထားတာနဲ့နံပါတ်1နှုတ်ကပတ်တော်တစ်ပိုက်လေးဖြစ်ဖားပြီးတော့အဲ့နှုတ်ကပတ်တော်တနေ့ကုန်ဆင်ခြင်းစမြုပ်ပြန်ပြီးတော့ကျွန်တော်တို့ဆင်ခြင်းရပြီးရင်ကျွန်တော်တို့သားသမီးတွေကိုလက်ဆင့်ကမ်းရမယ်ကျွန်တော်ကိုယ်တိုင်ချမ်းပိုက်ကိုအလို့ရဖို့လိုတယ်ချမ်းစာကိုအလို့ရဖို့လိုတယ်ချမ်းပိုက်လေးကိုအလို့ရအောင်ဖတ်ရှုဆင်ခြင်ပြီးတော့မှကျွန်တော်တို့သားသမီးတွေကိုလည်းလက်ဆင့်ကမ်းရကိုယ်တော်ကိုမပြစ်မှားပဲနေနိုင်မိအကြောင်းပြရတော်ကိုကျွန်တော်နှလုံးထဲမှာတူထားပါပြီတဲ့တူထားတယ်ဆိုတာအလွတ်ချက်ထားတာပေါ့နော်တော့ဒီတိုင်းပဲဖတ်ထားတာမဟုတ်ဘူးတူထားတယ်ဆိုတော့ဒီထဲမှာထိန်းတာတိမ့်ထားတာစာအုပ်ထဲမှာမရှိဘူးနှလုံးသားထဲမှာရှိတယ်အဲ့ဒီတူထားခြင်းအင်မတန်မှအရေးကြီးတယ်ချစ်တော်ညီမများကျွန်တော်တို့ဘယ်နေရာမှာပဲနေပါမြို့ကြီးမှာပဲနေမြို့သေးမှာပဲနေနှုတ်ကပတ်တော်နဲ့ကျွန်တော်တို့ဝိလျော်ဖို့အရေးကြီးတယ်ဘုရားနဲ့တူချင်းမိတ္တာဖွဲ့ခြင်းအရေးကြီးတယ်အခုခေတ်ကတော့ကျွန်တော်တို့နေချင်းမဲ့သွားအလား Presbyterian မဲ့သွားဘယ်နေရာသွားPentecostal movement ကလွတ်မိုးတဲ့ကာလကြီးတစ်ခုဖြစ်နေတယ်။ဘာအဖြစ်လဲဆို praise and worship နဲ့လွတ်မိုးနေတာ။လူတွေနိုးထတာပဲမှလဲဆိုစင်ပေါ်မှာနိုးထတယ်။ကျန်တဲ့နေရာမှာမရှိတော့ဘူး။မျက်မှောက်တော်ဆိုတာဒီစင်ပေါ်မှာပဲထင်ကြတယ်။မျက်မှောက်တော်ဆိုတာယုံကြည်သူသွားတဲ့နေရာတိုင်းမှာမျက်မှောက်တော်ဆိုတာရှိတယ်။မျက်မှောက်တော်ဆိုတာဖယားနဲ့ကျွန်တော်တို့မိတ္တာရပြုပြီးတော့ဖယားသခင်ကကျွန်တော်ဘာပြောတယ်လဲဆိုတာကိုကျွန်တော်တို့နဲ့ရှမ်းသိနာလဲပြီးတော့ရှောက်လန်းတဲ့အသက်တာတိုင်းဟာမျက်မှောက်တော်ခံစားခြင်းစင်ပေါ်မှာပဲမဟုတ်ဘူးဘုရားကြောင့်လည်းမှာပဲမဟုတ်ဘူးအဲဒီမျက်မှောက်တော်ရောမောရှေရဲ့သက်တာကိုကြည့်လိုက်ရင်ကျွန်တော်ရှင်းနားလည်နိုင်ပါတယ်ကိုတော်ရဲ့အတူပါရှိခြင်း the presence of God
ဘုရားသခင်အတူပါရှိခြင်းမရှိဘူးဆိုရင်ကျွန်တော်ရှေ့ကိုတလားမှမလန်းဘူးလို့သူပြောခဲ့ဟုတ်လားအဲ့တော့ဘာလုပ်တယ်ဘုရားသခင်ကသူ့ကိုနမိတ်လက္ခဏာတွေပြတယ်အဂရုပြည်သွားတယ်လူ6သိန်းကျော်ဆိုတာတော့ယောက်ျားတွေကြီးပဲမိန်းမနဲ့ကလေးတွေပါရေးဒီကျန်တဲ့ပုဂ္ဂိုလ်တွေကခန့်မှန်းနေရဆို3တန်းကျော်တော့ရှိမယ်လို့ခန့်မှန်းထားတယ်လူဦးရေကအဲ့ဒီ3တန်းကျော်ကိုတယောက်ထဲကသူကဥဆောင်လာခဲ့တာဆိုတော့တစ်ချိန်လုံး complaint တက်ကြတာနော်ပင်လယ်ကြီးနှချမ်းပွဲတော့ကတော့ပျော်လွန်းလို့ကကြတာပဲမိရိယံဥဆောင်ပြီးတော့မှကန်းတစ်ဘက်မှာကြီးကြီးကကြအဲ့ဒီကနေ praise and worship စတာပဲနော်တကယ်တမ်းကျတော့အမျိုးသမီးတွေကိုသူကဥဆောင်ပြီးတော့ကကြတယ်နောက်လေဟိုတဲ့ကန်တာလည်းဖြတ်တော့သူကအမျိုးမျိုး complaint တက်ပြီးရေမရှိဘူးတဲ့အဲ့တော့တိတ်ကြိုင်လည်းမရှိဘူးတဲ့ဒီမှာသိပြမှာတကြိုမလဲအမျိုးမျိုး complaint တက်တယ်complaint တက်တဲ့အချိန်တိုင်းမှာမောရှိပါလို့လဲဆိုကိုတော့ကျွန်တော်မလုပ်ရဘူးကိုတော့လူတွေကိုဒီလိုတော့တံမခတ်ပါနဲ့ကိုတော့လူတွေကိုဒီလမ်းပေါ်မှာတော့အကုန်မသိစေပါနဲ့ကိုတော့ကျွန်တော်ကိုလမ်းပြပါဒီလူတွေရဲ့အပြစ်ကိုလွတ်ပါဆိုဒုက္ခရောက်တိုင်းမှာဘုရားရှင်နဲ့ပဲသူကအမြဲတမ်းစကားပြောတယ်အစည်းအဝေးမဟုတ်ဘူးတော့သူကအစည်းအဝေးမဟုတ်တချို့တဲ့တော်တွေအပတ်တိုင်းအစည်းအဝေးရှိတယ်မနေ့ကကျွန်တော်ကြားလာတာလေပါရီဆွေးနွေးလည်းမသိဘူးအပတ်တိုင်းအစည်းအဝေးရှိတယ်အရေးပေါ်စီဝေးဆိုဟိုကတရားဝတည်တော့မယ်အစည်းအဝေးကမပြီးသေးဘူးဘယ်တော့ထောက်ပံ့လဲဆိုတော့ဆုံးဖြတ်လို့မရနိုင်သေးဘူးဖြစ်တခါလေကြာရင်အစည်းအဝေးလည်းမကောင်းဘူးနော်မစည်းဝေးပဲနဲ့လှုပ်တဲ့တာလှုပ်เสียလည်းကောင်းတယ်ဆိုတော့ဒီမောရှိကဘယ်တော့မှအစည်းအဝေးမကောင်းဘူးဘုရားကိုတိုင်တယ်လေဘုရားကလမ်းပြတဲ့အတိုင်းသွားတယ်ဆိုတော့အဲ့လိုနဲ့တော့ကျင်တာကဘုရားသခင်ရဲ့မျက်မှောက်တော်ဆိုတော့ဘုရားမောရှိကဘုရားကိုစကားပြောတယ်ဘုရားသခင်ကသူကလမ်းပြတယ်နော်နမိတ်လက္ခဏာနဲ့လမ်းပြအဲ့ဒါမျက်မှောက်တော်အတူပါရှိခြင်းသက်သေလို့ခေါ်တယ်ဆိုတော့ကျွန်တော်ဖယားနဲ့ relationship မှလာပြီဆိုရင်ဖယားရဲ့လမ်းပြမှုတွေကကျွန်တော်တို့တူးချင်းစီအသက်တာမှာနေရာတိုင်းမှာမြင်တွေ့ရမှာဖြစ်တယ်။ Hallelujah ။ဘုရားခင်ရဲ့လမ်းပြခြင်းကိုနေရာတိုင်းမှာမြင်တွေ့ရ။ဆိုတော့အဲ့ဒီချိန်ကျရင်ကျွန်တော်တို့ကအရန်ပျော်မွေ့သောအသက်တာဝိညာဉ်ရေးမှာပျော်ရွှင်သောအသက်တာကျွန်တော်ခံစားရမယ်။ဒါကြောင့်ပူဇာပေးမမဘူးပူဇာပေးဆိုတာဖယားနဲ့မိတ္တာရပြုခြင်းဖြစ်တယ်။ဆရာကြီးရဲ့တရားဟောချက်ပဲမအားကိုးပါနဲ့ online ရတာပဲအားမကိုးပါနဲ့ကိုယ်တိုင်ချမ်းသာဖတ်အစင်လိုက်ဖတ်ပြီးရင်ဘုရားရှင်ကျွန်တော်ဘယ်လိုသွန်သင်လဲဆိုတာကိုစင်ကြင်ပြီးတော့မှမိမိအသက်တာပြုပြီးသက်ရှင်သွားဖို့မြတ်တာနဲ့ဝင်ရပါတယ်ရောက်တိုင်းဖျားရှင်ကောင်းချီးပေးပါစေ